လူတယောက်ကငွေထုတ်မလို့ ATM ဆက်ရှိရာကိုလမ်းလျှောက်လာပါတယ်ဆက်နာကိုရောက်တော့အမျိုးသမီးတယောက်ကငွေထုတ်နေတာမလို့ရက်စော့နေပါတယ်အမျိုးသမီးကသူ့ငွေထပ်ထုတ်ရပါမို့လို့ကြာနေတာတောင်းပန်ပါတယ်လို့တုံတုံရင်ရင်နဲ့ပြောပါတယ်အဲ့ခါကျမှအမျိုးသမီးဟာတစုံတရာကိုထိတ်လက်နေမှသူလဲတတိထားမိသွားပါတယ်စစ်ဆေးကြည့်လိုက်တော့အမျိုးသမီးရဲ့လက်မှာတွေးတွေပေးနေတာကိုတွေးလိုက်ပါတယ်မူမမှန်ကတခုခုတော့ဖြစ်နေပြီလို့တွေးမိပြီးဘေးကိုလှည့်ကြည့်လိုက်တော့ကားအမဲရောင်တစ်စီးကိုတွေ့ပါတယ်သူ့ရဲ့အတွေ့အကြုံအရဒီအမျိုးသမီးတော့အကျန်းဖက်ခံနေရပြီလို့တွေးမိပြီးဘေးကိုလှည့်မကြည့်နဲ့ငါမင်းကိုကူညီပေးမယ်ငွေကိုလာဆက်ထုတ်နေပါလို့အမျိုးသမီးကိုပြောလိုက်ပါတယ်ငါရဲ့ဘယ်ဘက်မှာရှိနေတာမင်းရဲ့ကားလားဆိုပြီးအမျိုးသမီးကိုထပ်မေးပါတယ်အမျိုးသမီးကသူ့ရဲ့ကားဖြစ်ကြောင်းဝန်ခံပါတယ်ရှင်းရှင်းလင်းလင်းဖြစ်အောင်မင်းကားအလို့ခံရတာလားထပ်မေးတော့အမျိုးသမီးလည်းဝန်ခံပြီးကားထဲမှာသူ့သားလေးပါရှိကြောင်းငိုပြီးပြောပါတယ်အကျံပတ်သမားမှာထနတ်ပါလားမေးတော့အမျိုးသမီးလည်းခေါင်းငိမ့်ပြပါတယ်သူကအမျိုးသမီးကိုဒီမှာပဲနေပါသိမကြပါဘူးပြောပြီးကားရှိရာကိုလမ်းလျှောက်လာပါတယ်အဲ့ဒီနောက်ကားထဲကအကျန်းပတ်သမားတယောက်ဘာမှမသိခင်လိုက်မှာပဲအမောက်အသိထွန်လိုက်ရပါတယ်သူလည်းအမျိုးသမီးနဲ့သူ့သားလေးကိုကဲလိုက်နိုင်ပါတယ်အကျန်းဖက်သမားကထနိုင်မှာမဟုတ်သေးဘူးရဲတွေကိုခေါ်လိုက်ပါလို့ပြောပြီးသူလည်းအေးအေးဆေးဆေးထွက်လာခဲ့ပါတယ်